တော့ Action Park လို့ခေါ်ပါတယ်။28နှစ်ရှိပါပြီ။ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့နယ်ကနေပြီးတော့မှလာရောက်ရှင်ပြန်ရခြင်းပဲဖြစ်ပါတယ်။အခုကျွန်မလက်ရှိလုပ်နေရတာပေါ့နော်ဒီchurch school teacher တယောက်အနေနဲ့ကျမရဲ့အသင်းတော်မှာပေါ့နော်ပါဝင်ဆက်ကပ်နေပါတယ်ပေါ့တကယ်တမ်းကတော့ဒီ device ကကျမအတွက်တကယ်ကို big challenge ပေါ့နော်တခါမှလည်းရှင်ပြန်ချင်းမရှိခဲ့ဘူးဒီလိုမျိုးပွဲတွေမှာတော့ဆိုခဲ့ဘူးပဲဒီလိုမျိုးတကယ်ပြိုင်ပွဲကြီးကိုကျမအနေနဲ့ဝင်ရောက်ရှင်ပြန်ခဲ့ချင်းမရှိခဲ့ဘူးပေါ့နော်အဲ့အတွက်ကြောင့်ဒါကကျမအတွက်တကယ်ကိုအရန်ကြီးကိုစိန်ခေါ်မှုကြီးတရအနေနဲ့ကျမမြင်မိတယ်အစချင်းကျမတို့အစီအစဉ်ရှိမှမသိဘောနော်အဲဒါပေမဲ့ကျမရဲ့တငယ်ချင်းတယောက်အကြောင်းအတူတူဆင်းတဲ့အဲတငယ်ချင်းတယောက်ကနေပြီးတော့မှကျမကိုမိတ်ဆက်ပေးတယ်ဟဲ့ညဒါလေးဝင်ပြန်ကြည့်ပါလားဘောနော်ဒါက the first ဒီမှာလာရောက်တဲ့အဲပြန်ပွဲဖြစ်တယ်ဘောနော်ဒါပထမဦးဆုံးဝင်တဲ့အချိန်ပဲဖြစ်တယ်ဒါကြောင့်ညလှုပ်ကြည့်လှုပ်ကြည့်ရင်ငါနေ့ကိုယုံကြည်တယ်ညပါမယ်လို့ယုံကြည်တယ်ဆိုတဲ့အတွက်ကြောင့်သူကျမကိုအရန်သွန်အားပေးခဲ့တာဘောနော်ငယ်ငယ်ကလေးကဘောနော်ဝါသနာပါတယ်ဒါပေမဲ့ကျမဝါသနာပါတဲ့အရာဆိုရင်ဟိုနည်းနည်းကြောက်ပြီးရှက်နေပြီမဲ့လဲအဲကျမဝါသနာပါတဲ့အရာဖြစ်တဲ့အတွက်ကျမအကောင်းဆုံးကြောက်တဲ့စိတ်ကိုဖယ်ပြီးတော့မှကျမလုံနိုင်အောင်ကြိုးစားခဲ့ပါတယ်ပေါ့